นี่แล้วก็เสียอะคู่น้องไปมวยเนี่ยคลีเยิมมาเลยจีซีพีทีโชว์ดาตลอดๆๆด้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 อะหล่าว่าบ่เจ้ามาเลยเสียอ่ะโกวินสองบัวมาโกวินสองมี้เข็นบัวมาตะคู้โชว์ลงมาแล้วเสียอ๋อหุบพี่อู้บานะตูนี่เลยโซดเนาะตนเราอู้คิดมาผิดနေดาดิบ่เนาะตนเราเลยอู้อารมณ์ด้่่่อย่าซะวินบุญดิฮะยังม้ายณีดิโลไม่เท็นอุล่าอย่าซะวินบุญดิยังม้ายณีดิฮะตะต๋าดิฮะลุดาดิโคดาดิไนดาดิเนาะ အဲယောမြားနေတယ်ဟိုးယင်ခက်ကဆိုဒါဒီမရှိဘူးလို့เนาะလူတွေကထင်ကြရောပြောကြရတယ်တကယ်တမ်းကျတော့အရင်အတိုင်းပါပဲအရင်တော့လည်းဒါတွေရှိခဲ့တယ်ဒါပေမဲ့ဟိုးယင်ခက်ဒီတုန်းကเนาะတတိထားမိပါပါဟိုးယင်ခက်ကတင်းသားတို့ဘာလို့ဆိုတာเนาะတင်းသားကိုဖတ်ကြည့်လိုက်လို့ကတော့ဟာတနိုင်ငံလောက်တိုးတက်လိုက်တာမှเนาะအကြီးအကျယ်ပဲเนาะတင်းသားလည်းမဒီနိုင်ငံလောက်ချမ်းသာတဲ့နိုင်ငံမရှိဘူးတပိုးကပြောသူတင်းနေရအမှောင်ချတာချင်းခံရတယ်เนาะဘာတင်းတွေမှအဲ့လို มะก้านเนี่ยซุ่ตက်มะลาอูเนาะอกองเนาะตะดินกาวนี่ฤជីเวเนาะตะดินเนี่ยมาตื้อไล่มาฮะมี้นี่เปลี่ยนลาบิยาตะปี่โหลปโย่จ้ะเลยซุ่มี้เป็ดน่ะเบะตะคามะแท่ไม่ជីอูเลยหุเตมะล่ะตะโบะว่าบาเลยซุ่ยิสิสบีดีนี่ดูเปล่อกุคิดมวยได้แค่นี้ฤอ่ะเนาะปูบิ๊ดออกผิดล่ะเด้ปูผิดน่ะบ่ป่าวอูเนาะ အရင်ကလေအကုန်ဖြစ်နေတာပဲဒါပေမဲ့အရင်တော့ဘယ်သူမှမစစ်တော့မသိဘူးနော်စစ်တာဒီဘက်ရလေအရင်နဲတယ်လေအခုကျတော့အခုကလေးတွေမှန်သမျှမွေးအကုန်စစ်တာစစ်တော့ပိုတိလာတာပေါ့ပိုတိလာတော့ဟာပိုများတယ်လို့ထင်တာပေါ့အရင်တော့ကလေးမှန်သမျှမွေးဝါရဲ G6PD ရှိမရှိဘယ်သူမှမသိဘူးနော်အဲဒါကျရောဂါတစ်ခုဖြစ်ပြီးဆေးရုံရောက်တဲ့အခါစစ်ကြည့်တဲ့အခါမှဟာဒီကလေးက G6PD ဖြစ်တယ်ဆိုတာသိလာပါအဲ့တော့ G6PD လို့ခေါ်တဲ့ enzyme တစ်မျိုးอ่ะခန္ဓာကိုယ်ထဲမှာ လူတိုင်းမှာရှိတယ်ရှိပြီးတော့ तू อ่ะခန္ဓာကိုယ်ကနေအစားတောက်ဒီစားတဲ့ခါစီးဒီစားတဲ့ခါမှာဓာတ်ပြူပြီးတဲ့ညမှာเนาะသုံးဝင်နေဟာလေးဖြစ်တယ်เนาะအဲ့ဒီဟာလေးကအဖေယောက်လည်းမဟုတ်အမေယောက်လည်းမဟုတ်တပတ်သူငွေရပါချုတ်တဲ့တာအဲ့ဒါလေးမပါလာတာဗောเนาะမပါတဲ့ခါကျတော့ဒီခလေးလေးတွေမှာအဲเนาะ तू သတိထားမှတ်ချက်တွေရှိတယ်เนาะအစင်မသိလို့ရှိရင် तू อ่ะအစားတောက် तू เนี่ยမတဲ့တာ၄စီးတွေ तू เนี่ยမတဲ့တာ၄ရှိတယ်เนาะအဲ့တော့အဲ့ဒါလေးတွေကိုစောင့်ရန်ရှောင်ရန်မဟုတ်အဲ့ဒါလေးတွေကိုသတိထားမှတ်ချက်ဟာလေးတွေ တော့ဒါလေးမြေကနေတည်တင်တယ်ဒါကြောင့်မလို့အခုနောက်ပါမှာအကုန်စစ်တယ်စစ်ပြီးတော့ဟာအဲ့ဒါလေးတွေးပြီးဆိုရင်အဲဆရာဝန်နဲ့တရားပြပြပင်းဆရာဝန်ကသူ့မှာကြီးစစ်ပြီးဒီနော်မရှိဘူးမရှိတဲ့အတွက်ကြောင့်မလို့သူကနော်ဟာဗာရီဆောင်းရမယ်ဗာရီဆောင်းရမယ်ပဲစေးတွေကတော့ဟာသူ့အတွက်အန်ရရရှိတယ်အစားတောက်သူလဲအဲ့လိုမျိုးလေးတွေတရားပြပြနိုင်တဲ့ခါကြတော့ခုနလိုဗာမမတိပဲနဲ့လှုပ်ချင်အောင်လှုပ်ပြီးတော့မှတော့စေးရုံရောက်သွားတော့မှအဲတိတာမျိုးတွေမဟုတ်တော့ဘဲနဲ့ကြိုတင်ပြီးကာဝင်နေနိုင်ဖြစ်တာပေါ့ แล้วดูอาภิมีมาตกมารเรียนแล้วไม่ป่าวเนาะทุกตบาวะอะไรของตะคัดเลยยายลูกนี่มาชุดเต็นน่ะชิดดับป่ะเนาะโอเคค่ะครับเจ๊ซิจินมาเลยค่ะครับบา